ပုံမြင်ချစ်တဲ့တသမီမီတို့အားလုံးပဲမင်္ဂလာပါကွယ်ဒီနေ့စစ်သားရွေးချယ်ထားတဲ့ပုံမြင်လေးကတော့စာရေးဆရာဆရာကြီးမင်းသူဝင်ရေးသားထားတယ်ကြီးနဲ့ဖာအကြောင်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကွယ်တသမီမီတို့စဉ်သင်ဖြင့်စစ်သားပုံမြင်လေးကိုပြောပြတော့မယ်နော်တခါတော့ငါပေါ့ကွယ်ကြီးတကောင်ကဘာဝဝကြီးတကောင်ကိုဖမ်းမိလေတဲ့သူဟာဖာကြီးကိုစိတ်ဖက်စားမျိုးမဲဆိုပြီး အနီးမှာရှိတယ်အိမ်ခေါမိုးတစ်ခုပေါ့ချီတော်ပါလေရောတဲ့ဒီလိုနဲ့ခေါမိုးပေါ်ကိုလည်းရောက်ရောဖာကြီးကတခိခိနဲ့ရှင်နေလေတဲ့အိုးမောင်ကြီးဖာဘာကိုများရှင်နေပါသလဲလို့ကြီးကမေးလိုက်တာပေါ့အိုးနှမကြီးအကြောင်းထုလို့ရှိတာမဟုတ်ပါဘူးမောင်ကြီးရဲ့အဖေဟာဒီအနီးနားမှာနေတာကိုသွားတွေးမိလို့ပါသူဟာ အင်မတန်ရွတ်စွဲကြမ်းကြုတ်တဲ့သူတယောက်ပါ။မောင်ကြီးကိုတယောက်ယောက်ကတိုင်သူကကလေးစားချိန်မှာအမှန်ပဲလို့ဖာကြီးကပြန်ပြောလိုက်တဲ့။ဒီစကားကိုကြားတဲ့ကြီးဟာရန်သူနဲ့ဝေးရအောင်လို့တွေးကအင်ခါမိုးအဆုံးမှရှိတဲ့ရေတရောင်းစီကိုခွန်သွားပြီးရစ်လိုက်တဲ့။ပြီးတော့မှဖာကြီးကိုစိတ်ဖက်စားမျိုးမဲ့လုံနေတဲ့အချိန်မှာပဲဖာကြီးကတခိခိနဲ့ရှင်းပြန်တဲ့။ ဘာကိုများရှိနေပါသလဲလို့ကြီးကမေးလိုက်တဲ့။အိုးနှမကြီးအကြောင်းမထူးလာပါဘူး။မောင်ကြီးရဲ့ဘာတွေတော့တယောက်ကဒီအနီးနားမှာနေတာကိုသွားသတိရမိလို့ပါ။သူဟာမောင်ကြီးရဲ့အဖေထက်ရက်စက်ကျဉ်ကျုပ်ပါသေးတယ်။မောင်ကြီးကိုညှင်းဆဲတက်ပြတ်တဲ့လူတွေဆိုရင်သူ့လက်ထဲကလွတ်ဖို့အများကြီးခက်တာပဲလို့ဖာကြီးကပြန်ပြောလိုက်တဲ့။ ဖာကြီးကပြန်ပြောလိုက်တဲ့။ဒီစကားကိုကြားတဲ့ကြီးဟာထိတ်လန့်လာပြီးအိမ်ခါမိုးပေါ်ကပြန်သွားမှရန်သူနဲ့ဝေးတော့မယ်လို့တွေးလိုက်တဲ့။သသမီမီတို့ရေဒီတခါရောဖာကြီးကအသက်ဘေးကလွတ်ပါမလား။ကဲစစ်သားကပုံမြင်လေးကိုဆက်ပြီးပြောပြမယ်နော်။ဒီလိုနဲ့ကြီးဟာဖာကြီးကိုချီမြေပြင်ပေါ်သို့ပြန်ဆင်းသွားပြီးရေရင်းတစ်ခုနာမှာနားလိုက်တဲ့ကွယ်။ခဏကြာမှာပဲ ဖာကြီးကိုမြေပေါ်မှာချပြီးစိတ်ပေါက်ခါစားမြူတော့မယ်လို့ပြင်ဆင်ခိုက်ပါပဲ။ဖာကြီးကဒီလိုပြောလိုက်တဲ့။အိုးနှမကြီးနှမရဲ့နှုတ်သီးဟာတုံးနေတဲ့ထင်ပါတယ်။မောင်ကြီးကိုမစားခင်သွေးလိုက်ရင်ကောင်းပါလိမ့်မယ်။ဟောပူချောက်ဖြာမှာတစ်ချက်နှစ်ချက်ခတ်လိုက်ရင်ချက်ချင်းထက်လာမှာပဲ။ကြီးကလည်းထီအကျန်ကိုကောင်းလာတဲ့ထင်က ချောက်ဖြာစီကိုနှစ်ချက်သုံးချက်ခုံသွားပြီးနှုတ်သီးကိုသွေးလိုက်တဲ့။အဲ့ဒီခဏမှာပဲဖာကြီးကကဲနေရပြီတော့ဆိုပြီးချုံကနေရေရင်းနဲ့ကိုခုန်ချကငုံသွားလေတဲ့။ကြီးကနှုတ်သီးကိုသွေးပြီးလက်ကြည့်လိုက်တဲ့အခါမှာတော့ဖာကြီးကိုမသွေးဖြစ်သွားတာပေါ့။ဒီလိုနဲ့သူဟာရေရင်းနာထိခုံသွားပြီးခေါင်းနဲ့ကလေးကို ဘေးညာဆောင်ငယ်ကရေရင်းပေါက်ကြီးတဲကိုကြည့်နေလေရဲ့ခဏကြာမှာပဲရေထဲကနေပေါ်လာတဲ့ဖားကိုမြင်သွားတော့ဒီလိုအော်ပြောလိုက်တဲ့။အိုးမောင်ကြီးဖာမောင်ကြီးကိုပြတ်သွားပြီမလို့စိတ်ပူနေတာနှမရဲ့နှုတ်သေးလဲချွန်ထက်လာပါပြီအစားခံဖို့တက်ခဲ့ပါတော့။အိုးနှမကြီးတက်လို့မရတဲ့အတွက် မောင်ကြီးစိတ်သိမ့်မကောင်းတာပဲရေရင်းကြီးကစောက်လုံးလို့မောင်ကြီးမတက်နိုင်ပါဘူးဒါကြောင့်အမဆင်းခဲ့မယ်ဆိုရင်အများကြီးတက်လျော်ပါလိမ့်မယ်ထင်ပါတယ်လို့ဖာကြီးကရေရင်းလေးကနေပြန်ပြောလိုက်တဲ့။ဒီလိုပြောပြီးဖာကြီးကရေရင်းလေးကိုငုံသွားတော့တာပေါ့ပုံမြင်လေးကတော့ဒါပါပဲကွယ်ဒီပုံမြင်လေးထဲမှာဆိုရင်တော့ ဖာကြီးကသူ့ရဲ့ညံနဲ့စဉ်းစားဆင်ခြင်ပြောဆိုမှုတွေကြောင့်အသက်ဘေးကနေလွတ်မြောက်ခဲ့တယ်နော်။တသမီမီတို့ကလည်းပြဿနာတစ်ခုခုကြုံလာတိုင်းမှာစိတ်ဆိုးတော့တာထွက်မနေဘဲနဲ့ပြဿနာရဲ့အဖြေကိုစဉ်းစားဆုံးဖြတ်နိုင်တဲ့လူတော်လူကောင်းလေးတွေဖြစ်ကြပါစေလို့ဆုတောင်းပေးနေ။နောက်တစ်ပတ်ပုံမြင်ပြောတဲ့အစီအစဉ်မှာပြန်လည်ဆုံတွေ့ကြမယ်နော်။အားလုံးပဲတတား။